ောင်းနံပါတ်1ကဘူဘူးကိုလုပ်ကွန်ပျူတာထဲမှာဒါ6500လောက်ထည့်ကြည့်ပါမယ်ပြီးရင်တော့တစ်ချိန်ထဲမှာပဲ 4B တန်ရရေးပြီးတော့ထုတ်ကြည့်ပါမယ် 4B တန်ရရေးပြီးတော့ထုတ်လိုက်ပါမယ်ပြီးတဲ့အခါမှာတော့ဒီပဲချမ်းမှာရှိတဲ့ drop တွေ train တွေကိုစစ်ကြည့်ပါမယ် train ကလည်း reasonable ဖြစ်ပါမယ်ကိုကျွန်တော်ပါအောင်ဆက်ပြီးတော့ကြည့်မယ်ဆိုတော့ပုံစံတိုင်း Global Status Indicator နဲ့ Starting City မှာပြပါတယ်ကိုကျွန်တော် Global Status ဆိုတဲ့ column လေးဖွင့်ကြည့်ပါတယ် Global Status မှာတော့ number 1ကဘူဘူနဲ့ number 3ကဘူဘူမှာအဝေးတက်လာပါပြီ245ကဘူဘူတွေမှာတော့ကဘူမရှိသေးပါဘူးကိုကျွန်တော်နောက်ထပ် column တစ်ခုဖြစ်တဲ့ Indicability column လေးကိုတော့ဖွင့်ကြည့်ပါမယ် Indicability column မှာလည်းပုံစံတိုင်းမျိုးလို့ I Recommend Stability Criteria နဲ့အညီအရှိရှိပြပါတယ် Chart မှာနေရာမှာတော့ Yes လို့ပြပါတယ်ကိုကျွန်တော်ဆို strength ဆိုတဲ့ column လေးကိုဖွင့်ကြည့်ပါမယ် strength column မှာလည်း charge rate က yes လို့ပြပါတယ်ဒုက္ခလည်းတော့ running movement ရဲ့ maximum jump rate ကိုစစ်ကြည့်ပါဖြစ်ပါတယ်ပြီးရင်ဒီဘက်ခြမ်းမှာတော့ကြည့်ပြီးတော့ဆက်ပြီးတော့ shearing force ရဲ့ maximum jump rate ကိုစစ်ကြည့်ပါဖြစ်ပါတယ် shearing force maximum jump rate ကတော့64.64ပြီးပြီးတော့ဘက်ခြမ်းက running movement တော့32ဆိုပြီးတော့ပေးထားပြပါတယ်အဲ့တော့အဲ့ဒီ data တွေတော့စီကောက်လိုက်ရမှာဖြစ်နေဖြစ်ပါတယ်ခုလုံးဝမကြားရတဲ့ data တွေကိုကျွန်တော်တို့လည်းစီမံပလန်ထဲမှာထည့်မှာဖြစ်ပါတယ်ပုံစံတိုင်းကြည့်တွေ့တဲ့ value drop ရှေ့ drop ကတော့နော် 4.67 ရပါတယ် average က 5.42 ရပါတယ် running moment maximum running moment ကတော့ 32 ပြီးပါတယ် maximum shearing force ကတော့ထည့်ပါမယ် shearing force 64ရပါတယ်ပြီးရောလို့ mid drag ကတော့5.52 ရပါမယ်။ဒီကတော့တာကို number 5ကိုလုပ်နေကြည့်ပါမယ်။ဘလော့တေဘယ်လဲဆိုရင်တန်းထောင်းကျွန်တော်ဒီလိုပြောတာလုပ်ကြည့်ပါမယ်။အဲ့ဒီအချိန်မှာ number 5ကိုဟိုတင်နေတာဖြစ်တဲ့အတွက်အနားမှာရှိတဲ့ RPG ရဲ့ဒီလိုတော့ထုတ်မှာဖြစ်ပါတယ်။RPG ရဲ့ဒီလိုတော့ပါလာနေဖို့ဒီပါမယ်။ချိန်ကုန်အောင်ကြိုပြီးတော့ကြည့်ပါမယ်။ဒီမဲ့ကတော့ဒီတန်းထောင်းဖြစ်ပါတယ်။တန်းထောင်းရေးဥဒါတစ်ချောင်းနှု